ကျမ်းမီနယ်မြောက်ပိုင်းမူဆယ်မြို့မှာမြန်မာဆက်သွယ်ရေးဝန်တွင်းရှိ MPT Mobile ဝန်ဆောင်မှုရုံးဟာဧပြီလ12ရက်ည10:40မိနစ်အချိန်ခန့်ကလက်ပစ်ဘုံးတို့ယူဆတဲ့အရာဖြင့်နှစ်ကြိမ်ပြစ်ပေါက်ခံခဲ့ရတယ်လို့သိရပါတယ်။အဲဒီလိုပြစ်ပေါက်မှုဖြစ်စဉ်ကြောင့် MPT Mobile ဝန်ဆောင်မှုရုံးရဲ့အတွင်းပြင်ပျက်စီးခဲ့ကမြန်မာဆက်သွယ်ရေးရုံးဝန်တွင်း MPT Mobile ဝန်ဆောင်မှုရုံးပေးကဲ့ရက်ထားတယ် Honda Fit အမျိုးအစားကားနောက်မှာ Wish အမျိုးအစားကားနောက်မှာနဲ့ KIA အမျိုးအစားကားအလဲမန်တို့အပြင်အနီးနားမှာရှိတဲ့အိမ်ချို့မှာဘရင်းပေါက်မှန်အချို့ကွဲခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးမူဆယ်မြို့မှာရဲစခန်းကိုဆက်သွယ်မေးမြန်းရမှာကနအူထုတ်ဖို့စုံစမ်းချက်တွေအရလက်ပစ်ဘုံးတို့ယူဆတဲ့အရာဖြင့်နှစ်ကြိမ်ပြစ်ပေါက်ခံရပြီးအမှုကိုဆက်လက်စုံစမ်းဖော်ထုတ်လျက်ရှိကြောင်းတာဝန်ရှိသူတအူးကပြောပါတယ်။ဒီဖြစ်စဉ်ကြောင့်ထိခိုက်ဒဏ